အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဒီ tuition နဲ့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်တင်ဆက်ပေးရှင်တဲ့အကြောင်းအရာလေးကတော့ Penthouse ဇလန်းတွဲအကြောင်းပါဒီအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ channel ကနေခုလိုဗီဒီယိုတွေအများကြီးကိုတင်ဆက်ပေးအောင်မှာမူကျွန်တော်ရဲ့ channel ကို like and subscribe လုပ်ထားပေးပါဒီသမျှဗီဒီယိုလေးတွေသိရှိနိုင်ဖို့အတွက်တော့ဘေးနားက notification လောင်းလေးကိုညှိထားပေးပါခင်ဗျာโอเคဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်လားဗျာ